ไม่ยกกันอ่ะไม่ยกมาอ่ะเราก็จะเนาะเนาะชิ้นนี้ไปจนเราได้ไงแล้วเจ้าบ่ตัดจ๋าว่ะซื้อนี่จ๋าว่ะซื้อนี้อ่ะอ่ะชิ้นนี้อ่ะเปียวทีนี้ดีไกซ์เสร็จตัวมั้ยเฮ้ยสุรีจนเราโชว์มาจนเราตัดมาเนี่ยยัดดีแล้วจนเราดีโชว์มาเปียวตัดตัวเปียวอ่ะสกินเนี่ยเล็ดตัวเปียวเราเนี่ยเอาตัวเนี่ยให้ผมถ้าสกินเนี่ยเล็ดตัวเปียวเราเนี่ยเราเสียเต็มหมดเลยเต็มหมดเลยเล็ดตัวเนาะไตไตเตียว အခုနောက်လို့ဒီထက်မကားဟုတ်ပြီရှီလိုဖို့အင်ဂျီမှာအင်ကလူးစစ်ဖို့ဖြစ်ဖို့တော့အခွင့်အရေးများရှိသေးပါတယ်ကျွန်တော်တို့အနေနဲ့တခါနေဖွင့်ထားပါတယ်ဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကျွန်တော်တို့ဒီနေ့မှာတော့သတင်းကောင်းတွေမျှောက်မျှောက်စွာရှိပါတယ်เนาะနထိုးကြီးမျိုးစိုးအောင်ဆိုတဲ့သတင်းတွေတူမောင်တော်မျိုးလည်းစိုးအောင်ဆိုတဲ့သတင်းတွေကျွန်တော်ကြားနေရတယ်ပေါ့เนาะအဲ့တော့ဒီတက်ရင်တစ်ခုလောက်ပဲကျွန်တော်တို့အနေထားတွေမှာရှိပါတယ်เนาะဟုတ်ပြီကျွန်တော်တို့ဒီသတင်းတွေမပြောခင်မှာကျွန်တော်တို့အရင်ဆုံးပေါ့เนาะနထိုးကြီးမျိုးပေါ်ရှိစစ်တပ်စခန်၄ခုကိုတိုက်ခိုက်သိမ်းခိ
နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်တွေမျိုးပတ်ပတ်လေခြံစည်းကိုခတ်နေဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့စစ်ရှုံးကောင်စီကတော့ဗောနော်တဖြည်းဖြည်းဗောနော်သူ့ရဲ့နေမျိုးကျင်းလာတဲ့ဒီဒူဒီစစ်တွေမျိုးကိုဒီအေရတိုက်ခိုက်တာတိုက်ခိုက်မဲ့ရံဗောနော်ဒီရေချောင်းဘက်ကနေတိုက်ခိုက်မဲ့ရံကြောက်တဲ့အတွက်ဒီပင်လယ်ကမ်းစပ်နားမှာဗောနော်အခုလိုမျိုးဗောနော်ခြံစည်းကိုတွေတိုင်ထောင်ပြီးတော့ခြံစည်းကိုခတ်နေတာကိုတွေ့ရပါတယ်เนาะအဲ့တော့တော်တော်လေးကိုကြောက်ရွံ့နေတဲ့အနေအထားဖြစ်ပါတယ်ဟဲ့ဗောနော်ဒီအေပိတ်ဆို့ထားတဲ့မောင်းတော်နခခငါးကိုစစ်ကောင်စီကလေထီးတွေနဲ့အတူလက်နဲ့ခဲရန်နဲ့စားနပ်ရိက္ခာတွေခြာပြီးခဲ့ဟုဆိုဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့မောင်းတော်မှာကတော့ဒီနခခငါးတည်ရင်ပဲကြံတယ်လို့သတင်းကြားပါတယ်နော်အဲ့ဒီတည်ရင်ကိုစစ်ကောင်စီကဒီရိက္ခာနဲ့လက်နဲ့ခဲရန်တွေကိုဝိုင်းထွေးလီရင်နေနေဗောနော်သူတို့ support ထောက်ပံ့ရေးလှုပ်ဆောင်နေဆိုတော့ကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီမကြားတော့ပါဘူးနော်နခခငါးကြာတော့တာနဲ့မောင်းတော်ပြုက automatic ဆိုဖြစ်တော့ပါပြီနော်မြင့်ချံပြုတ်ပါဗောနော်တော်တော်လေးကိုဟိုတောင်းချမ်းနေတယ်ဗောနော်ဒီတီတာယူမွန်ဆိုတဲ့ဒီပြူစောဒီကောင်းဆောင်ဗောနော်သူကဒီစစ်စေးဂိတ်တစ်ခုမှာဗောနော်ဒီ PDF ဒီရဲ့ drop ဘုံထိပ်ပြီးတော့တော်တော်လေးကိုအချင်းစီဆူဆူထိခိုက်ခံသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะဒိုင်ယာရီရသွားတယ်လို့ကြားရတယ်အဲ့တော့ဒီတီတာယူမွန်နဲ့ပတ်သက်တဲ့အကြောင်းကတော့မြင့်ချံတော်ရိုက်ကတော့တော်တော်လေးသိကြမှာဖြစ်ပါတယ်ပြူစော်ဒီကောင်းဆောင်ဖြစ်ပြီးတော့ဗောနော်အမှုတွေများစွာကိုလည်းသူကျူးလွန်ထားတာဖြစ်တယ်လူသက်တဲ့အမှုတွေပစ္စည်းခိုးတဲ့အမှုဗောနော်ပြည်သူတွေရဲ့ပစ္စည်းတွေကိုမတရားသိမ်းပိုက်မှုအစတဖြစ်ဗောနော်အများကြီးကျူးလွန်ထားတဲ့ဒီတရားခံတယောက်ဖြစ်ပါတယ်နော်တီတာယူမွန်ဆိုတာအခုကတော့ဒီ drop ဘုံထိပြီးတော့တော်တော်လေးထိုင်ရပြင်းထန်တဲ့အခြေအနေမှာရှိတယ်လို့ကြားပါတယ်နော်โอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့เนาะအခုရက်ပိုင်းမှာစစ်ရှုံးကောင်စီရဲ့စစ်ရှုံးလာတဲ့အမြပေါ့เนาะဘာတွေဖြစ်လာလဲဆိုတော့သူတို့စစ်ရှုံးလော်ဘီတွေကဘာတွေပြောလာလဲဆိုရင်ဒီဇွဲဝိုင်းမှာဆွေးနွေးဖို့တွေကိုသူတို့ကတော်တော်လေးကိုသတင်းလွှင့်လာတွေ့ရပါတယ်เนาะအဲ့တော့ကျော်မင်းမင်းကလည်းပြောထားတယ်ပေါ့เนาะဆွေးနွေးညှိနှိုင်းဖို့ကိစ္စတွေပြီးတော့ဒီမောင်မောင်ပေါ့เนาะဘောမမောင်မောင်ကလည်းဒီဆွေးနွေးမဲ့ line ကိုပေါ့เนาะတွားဖို့ပေါ့เนาะတိုက်တွန်းနေတာတွေ့ရတယ်ပေါ့เนาะအဲ့တော့သူတို့ဘယ်လိုမျိုးသူတို့ကြံစီထားလဲဆိုတော့ကိုကျော်မင်းပြောထားတဲ့ video လေးတစ်ချက်လောက်ကြည့်လာအောင်เนาะလေးလေးဒီဘက်ကပြီမခလေးငယ်လေးတွေအကုန်လုံးတိုင်းရင်းသားတွေပြီမတွေမခွဲကြပါနဲ့ကြာခလေးရခလေးပဲခလေးငယ်တွေကိုအကုန်လုံးပြုစုပြောင်းထောင်ပေးတဲ့အခါမှာနိုင်ငံရေးအယောင်တွေကိုဖယ်ရှားကြပါဘာမှမလုပ်ပါနဲ့ပြီးတော့လူမျိုးရေးအစွန်းရောက်တဲ့ဝါဒတွေရိုက်မသွင်းကြပါနဲ့မိုင်းမသွင်းကြပါနဲ့အဲ့ဒါကျွန်တော်တို့မျိုးဆက်တနေရာမှာဖျက်ခဲ့ကြဖို့လိုတယ်ခင်ဗျားတို့ကျွန်တော်ကမျိုးဆက်လက်ထက်မှာလူမျိုးရေးဝါဒကျွန်တော်ဒီဘက်ကဘာမှမလုပ်ဘူးနော်သူတို့ဘက်ကပဲအခုဒီတရုတ်တွေဒီမြန်မာပြည်ဘွားတရုတ်တွေကိုတော်တော်လေးတိုက်ခိုက်နေတယ်တွေ့ရတယ်ပေါ့နော်မိုင်းနေတယ်တော်တော်ဆဲကြပြီဗမာကောင်စောက်ဗမာကောင်တို့အစောက်ကချင်ကောင်စောက်ကွာကောင်ပါအစမီပေါ်အပြန်လည်းပြောကြတာဒါတွေကရက်တင်တယ်တဏှာမှာရက်တင်တယ်မဖြစ်တင်ဘူးရက်လိုက်တင်ပြီကျွန်တော်တို့လက်ထက်မှာကိုဟုတ်ပြီအတုံဆဲကြအောင်ပြီးသွားပြီပြီကျွန်တော်တို့ရဲ့သားသမီးတွေလက်ထက်ကိုခင်ဗျားတို့သားသမီးကျွန်တော်တို့သားသမီးတွေလက်ထက်ကိုအဲ့ဒါတွေထပ်မထည့်ရအဲ့ဒီအမွေမပေးနေတော့မပေးတင်တော့ဘူးလို့ကျွန်တော်တို့တိုက်တွန်းခြင်းเนาะအဲ့တော့အင်ပန်လာရဲ့ပြောကြချက်တွေမှာတော့ငင်းချိုင်းလမ်းကြောင်းကိုတက်မယ်ဆိုတဲ့ကိစ္စကိုကန့်လန့်နေကြိုးစားပါတယ်ဒါကောင်းတဲ့ကိစ္စတက်ချင်ခဲ့တယ်ဆိုရင်သူတကယ်တော့ပြောသူဒီဘက်ကလည်းတေချာဆွနေရဆွနေပြီးတဲ့နောက်မှာသူတို့ဘာဖြစ်နေတာလဲသူတို့ဘာလုပ်နေတာလဲဒေသသူတို့အုပ်ချုပ်နေတာလားဘာလုပ်နေတာလဲဒေသအုပ်ချုပ်နေတယ်ဆိုရင် okay စီးနိုင်ငံနဲ့စစ်နဲ့နိုင်ငံရေးစနစ်တစ်ခုနဲ့တခြားအုပ်ချုပ်နိုင်တဲ့အစင်တာမျိုးဖြစ်အောင်စနစ်တစ်ခုကြကြရနာဆွဲဘရိုမက်တစ်ခုဆွဲဆွဲပြီးတခြားကြကြရနာအစိုးရနဲ့ညီနိုင်တယ်ပြီးတော့အုပ်ချုပ်ကျွန်တော်ဘာမှမပြောစရာအကြောင်းမရှိဘူးဒါဖြစ်ကိုဖြစ်ရမယ့်ကိစ္စမဖြစ်ရဘူးလို့မပြောဘူးတိုးတော့တနကြီးတခါကနေတော့ကျွန်တော်လည်းမကြိုက်ဘူးခင်ဗျားတို့ကဆက်ရနာရှင်ဆိုပြီးစစ်တပ်ကတက်ပြီးတနကြီးကနေအုပ်ချုပ်နေတော့ခါတော့မကြိုက်ဘူးမလားသူတို့ကိုယ်တိုင်တနကြီးတခါကနေလုပ်နေပြီတိုက်ပွဲလိုအပ်လို့တိုက်ရတယ်တိုက်မပြောသေးဘူးအဲမယုတ်ကမ်းရဘူးမယုတ်မှရဘူး
ဒါကိုပြောချင်တာပါเนาะရှင်းရှင်းလေးပဲကျွန်တော်တို့တော်တော့နိုင်ငံရေးလမ်းကြောင်းပေါ်တက်ကြပါဆွေးနွေးကြပါဆွေးနွေးရအာဆွေးနွေးအပြည့်မဖြစ်မလဲကဲဒါကတော့ကျွန်ပြပြောထားတဲ့ဗီဒီယိုလေးဖြစ်ပါရဲ့เนาะအားလုံးကြားတဲ့အချိန်မှာဆွေးနွေးတဲ့လမ်းကြောင်းကိုတွားဖို့သူတို့ဘက်ကတွန်းအားပေးနေပြီလော်ဘီတွေစပြီးစကားစပြောလာကြပြီပေါ့เนาะအဲ့တော့ဒီ new dollar ရဲ့အခြေအနေမှာတည်တဲ့အချိန်မှာ dollar ရဲ့ဘက်တော်သားတွေကတင်းဒီရမခောက်ကိုတင်းပြီးနောက်ပိုင်းမှာသူတို့ဘက်ကတော်တော်လေးကိုတက်ပြတ်သွားတာတွေ့ရတယ်ပေါ့နော်အခုလဲမန်လေးတဝိုက်မှာတော်တော်လေးကိုထိန်းချုပ်နိုင်တဲ့နေသားဖြစ်ပါရဲ့နော်အဲ့တော့မန်လေးမြို့သားဆက်ပြီးတော့ show out သွားတယ်ဆိုရင်တော့သူတို့ဘက်ကရှုံးတလောက်ဖြစ်သွားပြီပေါ့နော်အဲ့တော့သူတို့အခုအချိန်မှာစပြီးမှနိုင်ငံကြီးဆွေးနွေးဖို့လမ်းကြောင်းတွေကိုသူတို့စပြီးပြောလာတာဖြစ်ပါရဲ့နော်အဲ့တော့မမောင်ဘောဘောမမောင်လည်းပါတယ်ပြောတာတစ်ချက်တော့ကြည့်လောက်နော်မန်လေး region မှာစမီးတွေတောင်းနေပါပြီအဲ့တော့စမီးတွေတောက်တိလျောက်လဲတစ်ဖက်ကတော်တော်လေးတော့အောင်မြင်နေပါတယ်အဲ့ဒီအတွက်ကြောင့်မို့လို့အခုလက်ရှိအခြေအနေပေါ့ကျွန်တော်တို့ရဲ့ကာကွယ်ဦးစီးချုပ်ကြီးဘာလုံးမှလဲအချိန်တန်ပြီအဲ့တော့ဒီနေရာမှာအခုလုံးမဟိဆိုရင်တော့အချိန်မီလေးတယ်ပေါ့နော်မလုံသေးတဲ့နည်းနည်းလေးလွန်သွားရင်တော့အချိန်မမီတော့စေးမမီတော့တဲ့အချိန်တွေကိုရောက်မယ်အဲ့ဒီအတွက်ကြောင့်မို့လို့ဘာလုံးမှလဲဆိုတဲ့မေးခွန်းကိုကျွန်တော်အနေနဲ့မေးရမှာချိန်နဲ့တန်နေပါဘူးအခုဆိုရင်ကျွန်တော်တို့ရဲ့ဒီမန်လေးတိုင်းမှာချုပ်မြို့ကြီးကြာသွားပါပြီကြာသွားတဲ့ပြင်နှထိုးကြီးမြို့ဆိုလို့ရှိရင်ရှက်ကျွန်တော်တို့တက်မတော်ကိုရှက်ခွဲလိုက်လို့ပါပဲကဲရှက်ခွဲလိုက်လို့နော်ထိုးကြီးမြို့ကကြာတော့အဲ့ဒီထဲကိုသဘုံနေကားနဲ့ဝင်လာတယ်ဘိုးကုတ်မြို့ပုံစံတိုင်းပေါ့ဗျာနော်သူတို့အားပေးထောက်ခံသူတွေကလည်းတောင်းတောင်းဖြတ်ဖြတ်ကြိုးဆိုကြတယ်ကြည့်ရတာတော့တော်တော်လေးပေါ့တက်မတော်ကိုလုံးဝအရှက်ရစေတယ်အရှက်ရစေတဲ့ပုံစံမျိုးတွေဖြစ်နေပါမယ်မင်္ဂလာပါခင်ဗျာမင်္ဂလာပါအဲ့တော့အခုလက်ရှိအခြေအနေဒီတိုင်းဆက်သွားမယ်ဟဲ့ဆိုရင်ကျွန်တော်တို့ရှုံးမှာကျွန်တော်တို့တက်မတော်နဲ့ရက်တည်ရတယ်ဖြစ်တယ်ကျွန်တော်တို့ဒီရှုံးမှာဖြစ်တယ်ရှုံးမှာဖြစ်တဲ့အတွက်ကြောင့်မို့လို့မရှုံးကျင်ရင်တော့အချိန်မီသေးတယ်ဒီတိုင်းဆက်သွားရင်တော့ကျွန်တော်တို့အားလုံးဒီရှုံးနေရင်ဆန်းရအောင်မှာဖြစ်တယ်ရှုံးနေပြီခုတော့မှနော်ရှုံးရှုံးနိုင်နိုင်ကျွန်တော်တို့ကတော့နိုင်ငံနဲ့ရက်တည်တယ်နိုင်ငံနဲ့ရက်တည်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တက်မလို့နဲ့လည်းဆက်လက်ရက်တည်နေရမှာပဲဖြစ်တယ်ရှုံးကြီးလို့မှမရတာပဲနော်ဘောမှထားပြီဆိုတော့အဲ့တော့ဒီချိန်မှာကကျွန်တော်တို့ရဲ့ကာကွယ်ရေးဦးစီးချုပ်ကြီးပေါ့ဗျာနော် Women Online အနေနဲ့ကသူ့ကိုယ်သူပြန်မေးရမယ်မေးခွန်းရှိတယ်ငါတိုက်မှာလားတိုက်ရဲလားငါတတ်တိရှိလားအဲ့တတ်တိမရှိရင်လည်းဟိုသိခါရှိရှိအရှုံးပေးလိုက်ဘာမှမဖြစ်ဘူးသိခါရှိရှိပေါ့ဗျာနော်အခုချိန်မှာနှိလိုက်ပေါ့ဟုတ်ပြီမင်းတို့ဘယ်သူပဲဖြစ်ပေါ့ဗျာနော်ဟို PDF တို့ဘာလို့ဆိုတာလဲဟလာ NUG တို့ဆိုတာလဲဒါတို့မြန်မာနိုင်ငံသားတွေပဲလीနော်မြန်မာနိုင်ငံသားတွေတို့တွေနိုင်ငံကိုဥဆောင်နိုင်မလားတို့ကနိုင်ငံဥဆောင်နိုင်မဲဟလာပြီးလို့ရှိရင်ပြည်သူလူထုကိုကြောသားရင်သားမခွဲခြားနဲ့နီးပြပြဘဝစိစိအားလုံးကိုနော်ကြောသားဝင်ရင်သားမခွဲခြားနဲ့အုပ်ချုပ်မယ်အုပ်ချုပ်မယ်ဟေ့ဆိုလို့ရှိရင်ကိုမမစွမ်းတာဟလာတတိလည်းမရှိဘူးဆိုလို့ရှိရင်ရှုံးပေးလိုက်ဘာမှမဖြစ်ဘူးသိခါရှိရှိအရှုံးပေးလိုက်တာသိကောင်းတယ်။အဲဒါမှမဟုတ်အရှုံးမပေးဘူးဆိုလို့ရှိရင်တိုက်မယ်ဟဲ့ဆိုလို့ရှိရင်လက်ရှိအချိန်မှာပြတ်သားရမယ်။အဲ့တော့စစ်တီတွေကဟိုရောင်ရောင်တိုက်ရမရောင်ရောင်မတိုက်ရမရောင်ရောင်တော့ဟိုရောင်ရောင်ဒီရောင်ရောင်ဖြစ်နေတာဆိုလို့ရှိရင်ခေါင်းဆောင်ကိုယ်တိုင်ရောင်ဟိုရောင်ရောင်ဒီရောင်ကြောင့်တော့ဖြစ်နေတာဖြစ်နေတာ။သိကြနော်။အဲ့တော့ကြောင့်မို့လို့အခုအဲဦးမင်းအောင်လိုက်ရွေးရမယ်လမ်းကတော့နှစ်လမ်းရှိရပါတော့။ရှုံးပေးရင်လည်းတိတ်ခါရှိချုပ်ပြလိုက်ပါမှဖြစ်ပါဘူး။ဒါမှမဟုတ်အနိုင်တိုက်မယ်ဟဲ့ဆိုရင်ပြက်ပြက်တတတိုက်ဖို့လိုပါလေ။အဲ့တော့အနိုင်လည်းမတိုက်ဘူးအနိုင်မခံအရှုံးမပေးဆိုပြီးတော့လုပ်မနေဟဲ့ဆိုလို့ရှိရင်ပြည်သူလည်းနစ်နာတယ်မြို့တွေလည်းနစ်နာတယ်ကိုတက်မတော်သားတွေလည်းနစ်နာတယ်ကိုလည်းနစ်နာတယ်သိကြတာပေါ့အဲ့ဒီတော့ကြမလို့တိုက်မယ်ဟဲ့ဆိုရင်တော့ဖြူဟာတစ်ခုနေနေတော့ကောင်းကောင်းသွားတော့မယ်ဟိုလက်ရှိပေါ့နော်တက်မတော်သားတက်မတော်မှာအင်အားတော့အပြည့်ရှိပါသေးတယ်နော်တော့ကျွန်တော်ဟိုလက်နဲ့ချမယ်ဒါပြောတာเนาะရသလောက်တိုက်မယ်မရတော့မှလက်နဲ့ချမယ်ဆိုတော့လမ်းစဉ်ကိုသွားနေတာပေါ့เนาะအဲ့တော့ဆက်တိုက်တယ်ဆိုရင်တော့တေချာပေါ့အောင်เนาะအဲဒီအခုချိန်မှာလက်နဲ့ချရင်တော့အခုချိန်လက်နဲ့ချရအခွင့်ရရမှာပေါ့เนาะအချိန်လုံးမှလက်နဲ့ချရင်တော့အခွင့်ရရဒီနေသွားမှာတော့တေချာပါရဲ့เนาะအင်းအားလည်းရှိတယ်လက်နဲ့လည်းရှိတယ်အားလုံးအပြည့်ရှိတယ်အဲဒါပေမဲ့ဘာမရှိဘူးလဲဆိုတဲ့ခါကြတော့အဲတိုက်ရဲခိုက်ရဲတဲ့เนาะဟိုစစ်ပြူဟာကျွမ်းကျင်တဲ့စစ်သားခေါင်းဆောင်မရှိဘူး။အဲ့ဒါဦးမင်းအွန်လိုင်းလိုပုံကူမျိုးခေါင်းဆောင်နေတဲ့ဒီတက်မတော်ဟာဒီလောက်ထိကြာရှုံးလာပြီဖြစ်တဲ့အတွက်ကြောင့်မလို့တိတ်ခါရှိရှုံးပြီးလည်းပြီးရှုံးမပြီးလည်းအနိုင်တိုက်ဖို့တော့လိုအပ်လာပြီပေါ့နော်။အဲ့တော့တိုက်မယ်ဟေးဆိုရင်တော့စနပြောသလိုဒီလိုခေါ်မလဲကျွန်တော်တို့ခေါ်မယ်ဆိုပြင်ဦးလေနေမျိုးတော့မဟုတ်ပြင်ဦးလေပေါ့။
နပြုံးလင်းလို့ထပ်ပြီးဝိုင်းခံအဲ့ဒီညာတွေဝိုင်းခံလာပြီဆိုလို့ရှိရင်တော့လက်နက်တွေကရှမ်းပြောက်ကနေဆင်းလာတော့ရှမ်းဆင်းလာပြီဆိုရှင်အားလုံးခုတောင်ဝိုင်းမှာတိုက်ပွဲပေါ်ဆောင်မဲ့အုပ်စုတွေကလက်နက်ဆောင်နေတာကရင်ပြည်ဘာမှဆောင်နေတာမဟုတ်ဘူးအဲ့တော့လက်နက်ဆောင်နေတဲ့အတွက်ကြောင့်မို့လို့အဲသူတို့တွေအားလုံးတိုက်ပွဲပေါ်ဆောင်လာမယ်နောက်ထပ်ဘကိုးတိုင်းကလည်းတိုက်ပွဲပေါ်ဆောင်လာမယ်အခုဆိုလို့ရှိရင်ရခိုင်ပြည်နယ်ကလည်းဘဝဘက်မှာတိုက်ပွဲပေါ်ဆောင်လာနေပြီဆိုတဲ့ခါကြတော့အဲကချင်မှာဆိုလို့ရှိရင်လည်းဒီအတိုင်းပေါ့ဗျာအခုကျွန်တော်တို့ဝိုင်းမော်တို့ဘာလို့ပဲချမ်းမာထိအသေးကြီးမကြီးစော်နေပြီမြကြီးနားဆိုလို့ရှိရင်ဖုန်းဆက်တွေ့တော့မရနော်အင်တာနက်ဆက်တွေ့တော့မရအဲတော့မြကြီးနားဆိုလို့ရှိရင်ဝိုင်းခံတာနော်မြကြီးနားတို့အဲမိုးကောင်းတို့ဟုတ်လားအဲ့ဘက်ချမ်းတယ်ဆိုလို့ရှိရင်လောကအဆက်တွေပြတ်တယ်အဲ့တော့ဒီဦးမင်းအွန်လိုင်းဒီလိုမျိုးကန့်လန့်ကန့်လန့်လုပ်နေမယ်ဟေးဆိုရင်တော့ကျွန်တော်တို့အောင်မြင်မှာမဟုတ်ပါဘူးအတန်ပြော့လာတာမဟုတ်ပါဘူးနော်ဘိုးကောင်းမျိုးကြပါတော့မယ်ကြားနေပါလေနော်ဘိုးကောင်းမျိုးကြပါမယ်အဲ့တော့တေရဲတဲ့ကောင်ထွက်ခဲ့ဆိုတော့မပူပါနဲ့ဒါကတော့ဒီစစ်ပွဲမှာမင်းတို့စစ်ထဲရောက်သွားပြီဆိုသူလက်နက်ကိုလက်နက်တိုက်ကြတာဖြစ်တယ်နိုင်တာရှုံးတာတော့တိတ်ခါရှိရှိနိုင်ကြမယ်တိတ်ခါရှိရှိရှုံးကြမယ်ဟုတ်လားအဲ့တော့ဦးမင်းအောင်လိုင်းလည်းပြောချင်တယ်တိုက်မယ်ဟေးဆိုလို့ရှိရင်တော့တိုက်ဒါပေမဲ့အခုလက်ရှိအခြေအနေပေါ့တက်မလို့အနေနဲ့ကြာရှုံးမှုတွေကြုံနေတာတော့ကျွန်တော်တို့ပြောရမှာလဲအားနာတယ်ဦးမင်းအောင်လိုင်းဒီသူ့ရဲ့တမင်တကာလောက်တာပဲလားဒါမှမဟုတ်သူ့ရဲ့စင်ကြင်ဉဏ်နဲ့သူ့ရဲ့ရည်ချင်းမပြေဝမှုတွေကြောင့်ပဲလားတော့မသိရည်ချင်းကလုံးဝမရှိဘူးဒီလိုမျိုးရှုံးနေမှု view ဟာသူ့ကိုယ်တိုင်ခင်းထားပြီးတာဖြစ်တယ်သူ့ကိုယ်တိုင်ခင်းထားပြီးတဲ့ view ဟာကြီးပေါ့နော်အဲ့တော့မနိုင်နေနိုင်မယ်နဲ့ပြည်သူလည်းမကာကွယ်ပေးနိုင်ဘူးဘသူ့ကိုကာကွယ်လို့ကာကွယ်မှန်းမသိနေတက်ဖြစ်နေကဲစစ်တကားလို့နော်အဲ့တော့ဟိုကျွန်တော်တို့ဦးမင်းအွန်လိုင်းเนี่ยဘသူ့ကိုကာကွယ်နေတာလဲသူကျိုးစီးပေါ့ကတော့မသိသေးဘူး။အဲ့ကျကျွန်တော်ဒီကောင်းဆောင်တွေကိုဖြည်းဖြည်းဖြည်းနဲ့မယုံတော့ဘူး။ငေပြင်းရတယ်စပြီးတော့လေ။လောက်ကင်ကနေစပြီးတော့ကျွန်တော်ကောင်းဆောင်တွေရဲ့တောက်ချိုးတွေကိုကျွန်တော်ကြည့်လာတာပေါ့နော်။ချိုးတွေကျွန်တော်ကြည့်လာ။တရားဟောမှမမှန်။လောက်ကင်နော်ကျွန်တော်တို့အဲကောင်းမစရခိုင်ကြီးနဲ့ဟုတ်လား။ကောင်းဆောင်ကောင်းဆောင်နဲ့အကုန်လုံးတော့မဟုတ်သီးတန်အောင်မှပဲ။တော်တော်များများဆိုရှင်အကုန်လုံးနှီးပါးကိုဖြစ်နေတယ်။နော်။အဲ့ဒီကောင်းဆောင်နဲ့ကောင်းဆောင်နဲ့တော်တော်များများအချို့ရောကျွန်တော်မယုံကြည်ဘူးပေါ့နော်။အောက်ကညီမင်းကောင်တွေကတိုက်တယ်။ညီမင်းကကောင်တွေကတော်တော်ညီမင်းကစစ်တီးပေါ့နော်။တတိလည်းကောင်းတယ်။သူလုံးဝတတိရှိနဲ့တိုက်။ဒါပေမဲ့ကောင်းဆောင်များကအချိန်ပြည့်အနောက်ကတော့အမိန်ပေးတယ်။အရေးကြုံပြီးဗီထိဟေ့ဆိုလို့ရှိရင်တရင်ပို့ဖို့သွားတာအောင်မှာပဲ။နေတဲ့မှာငါတို့ကောင်းဆောင်ဘယ်ရောက်သွားပြီလဲဆိုဟတ်စကီးနဲ့လစ်သွားပြီလေ။အနောက်တနေရာကြီးဟတ်စကီးနဲ့လစ်သွားပြီလေ။နောက်တနေရာဆိုအစီတင်းမောင်းနဲ့တင်းမောင်းနဲ့လစ်သွားပြီ။အဲ့တော့တိုက်တိုက်တေအောင်တိုက်ရှေးရတိုက်တိုက်ဟိုကောင်တိုက်တိုက်တိုက်အဲပြောလို့ရှိရင်တို့ကတော့ပြေးပြီအဲထို့တူပဲဦးမင်းအွန်လိုင်းလဲမပြောကောင်းပြောခေါ့ပေါ့ဗျာကျွန်တော်လည်းမပြောချင်ပါဘူးစကားမျိုးပါအဲဘယ်လိုခေါ်မလဲဆိုတော့ကကြိုးအကြောင်းရင်းလုတ်တယ်ကကြိုးအကြောင်းရင်းစီမံခန့်ခွဲတယ်ရေးကြုံသူလင်းနေမြားပြေးမလာတော့မသိပြေးဖို့မြားသူရည်ရွယ်ထားပြီလားတော့မသိကဲနော်ဒါတော့ဘုံမမဟဲ့ပြီလို့ဖြစ်ပါရဲ့နော်သူတော်တော်လေးရှိတယ်သူပြောထားတာပေါ့နော်မိနစ်30ကျော်ရှိတယ်ပေါ့နော်ဒီထဲမှာတော့ဒီဦးမင်းအောင်လည်းပြေးမယ့်အကြောင်းကိုသူကိုယ်တိုင်စပြီးပြောနေပေါ့နော်အဲ့တော့အာပြေးမလားလက်နဲ့ချမလားနှစ်ခုရွေးခိုင်းနေတာပေါ့နော်အဲ့တော့အခြေအနေကတည်တိုင်းပဲတော်လိုင်းရဲ့ဘက်မှာတော့သတင်းကောင်းတွေအများများစွာရှိနေပေါ့နော်အခုမန်းလေးတွေပါတိတ်ပြီးသွားပြီဆိုရင်တော့သူတို့ဘက်မှာပို့ပြီးတော့ရွေးချစ်စရာတွေနည်းလာပြီပေါ့နော်ဟုတ်ပြီကျွန်တော်နောက်ဆုံးနောက်တစ်ပုဒ်အနေနဲ့ပေါ့နော်ဒီလွန်ခဲ့တဲ့တပတ်လောက်က BBC မှာဒေါက်တာဆဆာနဲ့ BBC နဲ့အင်တာဗျူးထားတဲ့ဗီဒီယိုလေးပေါ့နော်အရှိကြီးရှိပါတယ်နော်ကျွန်တော်တော့ဒီထဲမှာနောက်ဆုံးမိကုန်းလေးတစ်ခုသဘောကျလို့ပေါ့နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်ပြပေးချင်ပါတယ်နော်မိဖက်အင်အားစုတွေက NUG ကိုယုံလာအဲ့လိုဖက်ဒရယ်ပြည်တော်စုကိုဟိုဖော်ဆောင်ပေးမဲ့အဖွဲ့အစည်းအနေနဲ့ဒါတော့ကျွန်တော် NUG အနေနဲ့ကတော့ကျွန်တော်တိုင်းသားဒီကိုတိုင်ကလည်း NUG မှာကျွန်တော်ရှိနေကျွန်တော်ကိုတိုင်လည်းကျွန်တော်တိုင်းတာဖြစ်တယ်ချင်းတိုင်းတာတယောက်ဖြစ်တယ်ကျွန်တော် NUG မှာရှိနေတဲ့ဆိုတာကလည်း NUG မှာတိုင်းတာတွေယူကြည်မှုရှိနေလို့ကျွန်တော်လည်းရှိနေတာဖြစ်တယ်တကယ်လို့မြ NUG မှာချင်းတွေကအယူကြည်မရှိဘူးဆိုရင်လည်းကျွန်တော်အနေနဲ့ NUG မှာရှိနေဖို့ကတော်တော်ခက်ပါလိမ့်မယ်ထို့နည်းတူပဲ NUG မှာကချင်ရှိတယ် NUG မှာအခုဆိုတော့ K3C နဲ့တွားတာပေါ့နော် K3C လို့ပြောတဲ့အခါမှာကချင်ဂရီနေဂရင်ချင်းဆိုတော့အခုဆိုတော့ဒါဒီအလုပ်ကရှိနေတယ်ဒါပေမဲ့လည်းလောလောဆယ်ဒီကျွန်တော် NUG ထက်မှာအခုနပြောသလိုဒီ three brotherhood ပဲဖြစ်ဖြစ်ပေါ့နော်ဒီ stake holder တချို့ဥစားတွေတိုက်ရိုက်အဖြစ်ပါဝင်နိုင်တဲ့လူတွေအဖွဲ့အစည်းတွေမပါဝင်နိုင်တဲ့ရည်လည်း
တဖက်အဖြစ်ကြည့်မယ်သူတို့ရဲ့ low insider ကိုကြည့်မယ်ဆိုရင်သူတို့ရဲ့နိုင်ငံရေးရမှချက်ပါတိုင်နဲ့ ANUG ရဲ့နိုင်ငံရေးရမှချက်ပါတိုင်ကတတထက်ကြတယ်ဆိုတော့ကျွန်တို့အနေနဲ့အဲ့ဒီကျွန်တို့ရဲ့ policy က class မဖြစ်ဘူးဆိုတော့ကျွန်တို့ဟာမဟာမိတ်ဖြစ်နေတာကိုတွေ့ရတာဒါကြောင့်မလို့ကျွန်တို့အနေနဲ့တိုင်းသားတွေလိုလိုလာနေတဲ့ဥစ္စာကိုရယူဖို့ဆိုတာဆိုတော့ကျွန်တော် ANUG ဟာအခုနလိုဒီထက်မကဟုတ်ပြီးရှင်းလို့ဖို့ ANUG မှာ inclusive ပို့ဖြစ်ဖို့တော့အခွင့်အရေးရှိသေးပါတယ်ကျွန်တော်အနေနဲ့တခါနေဖွင့်ထားပါတယ်ပြီးတော့ transitional တွေလာမယ်ဆိုရင်လည်းအခုနပြောသလိုဒီထက်မကစုံလင်တဲ့ဒီထက်မကပေါင်းစုံတဲ့ပေါင်းစင်တဲ့ဥစ္စာတော့ဖြစ်လာနိုင်ဖို့အခွင့်အရေးအများကြီးရှိထားပါတယ်ကဲဒါတော့ကျွန်တော်တို့ရဲ့တခုဒီတော့ရွေးချယ်လို့မရတော့အစိုးရ UNG ရဲ့ဝန်ကြီးဒေါက်တာဆဆာရဲ့ feature ချက်ဖြစ်ပါတယ်เนาะအဲ့တော့အခုချိန်မှာကျွန်တော်တို့ဘာလို့ဒေါက်တာဆဆာပြီလို့ပြပြရလဲဆိုရင်ဘောမရက်ကွက်မှာလဲပေါ့เนาะဒီစပွဲမှာဆွေးနွေးဖို့စကားရေးစကားတန်းနေပေါ့เนาะတော်တော်တန်းနေတွေ့ရတယ်เนาะအဲ့တော့နောက်ပိုင်းကျရင်ကျွန်တော်တို့ဒီအစိုးရဒီစကားပြောတဲ့ကိစ္စလေးတော်တော်များလာမယ့်အခြေအနေမှာရှိပါတယ်เนาะအဲ့တော့ဒါလေးတွေလည်းကျွန်တော်တို့ကြိုးမားလေ့လာထားဖို့တင်ပြပေးခြင်းဖြစ်ပါတယ်เนาะဟုတ်ကဲ့ပြီးတော့အဆုံးချိန်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လေကြာမှာကျွန်တော်နောက်ထပ်သတင်းတော်ပုံနဲ့ပြန်ပြီးတွေ့ကြမှာเนาะ